YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ။ဟော။ဟာကြီးလား။ပြန်လာပြီလား။ဟုတ်တယ်မကြီး။ဈေးထဲမှာအလုပ်လိုက်ရှာနေတော့မိုးဟာရွာချလိုက်တာ။ဟာဟာဟာ။ငင်းမလဲဒုက္ခပါပဲဒီเจ้าမကြီးကိုတိလာရှင်ဝေးပေးဖို့ကိုဆိုရတော့လေရုပ်စင်းအိမ်ကချို့ရွင်နေတော့မဖြစ်အလို့မလို့ပဲเจ้าမထိုင်စားနေဖို့ဆိုတာလေမလွယ်ပါဘူးကိုယ်မမလေးလေးငင်းကိုပေးဖို့သာခေါ်ထားနိုင်လားစားဖို့တော့ဖို့ကြတော့ဒီမှာအလို့လို့ချင်နေပါအခုလောလောဆယ်တော့ကျောင်းဝေယဝတ်စာတွေဝိုင်းလို့ပြီးအမရတဲ့တရားတယောက်တဝက်စီခွဲဝေစားကြတာပေါ့ဒါလဲရှည်ရှည်ကြတော့ဘယ်ဖြစ်မှာလဲအမရဲ့ကျမအလုပ်ရမှာဖြစ်မှာဟိုလေအမရဲ့အသည့်တွေထဲမှာအလုပ်လေးပါလိတောင်းပေးလို့မရဘူးလားညဒီလိုမျက်နှာကြီးနဲ့လူတွေကြားထဲမှာဘလို့အလုပ်ကိုသွားလို့မလဲမကြည့်ကြရင်ဟိုနောက်ကွယ်ရနေပြီးတော့အလုပ်လုပ်လို့ရတာဟာပုံမရယ်မမအတီးဆိုလို့ဖေးအားမှာပန်းရောင်းနဲ့မနှွယ်ပဲရှိတာသူဆိုင်ကလည်းဖေးများများစားစားရှိတာပေါ့ဟိုရလို့ရညာပုံမရယ်ကျမကိုလိုက်ပြောပြပါနော်ကျမကိုတနားရင်လေးလိုက်ပြောပြပါမရယ်နော်အေးလေပြောကြည့်ရအောင်ဘလို့ဒါကြီးကိုကျမအလုပ်ပေးရမယ်ဟုတ်လားမကြီးသူ့မျက်နှာအမာရွတ်တရယောဂါကြောင့်မဟုတ်ပါခွဲမီးလောင်လို့ရခဲ့တာပါကဲမကြည့်တာအဲ့နာတူလှပ်ပြလို့ပါခွဲမီးလောင်လို့ရတဲ့တိုင်းရဟုတ်ပါမကျမငြင်းရတယ်အမီလာမူရခဲ့တဲ့ခင်ဗျာဒုက္ခမအမအကြောင်းမှာမိကိုတွေရတာဆိုတော့စားဝတ်ကြီးတော်တော်ခက်ခဲပါလို့ကိုယ်အမကတည်တာလဲညီမလေးတယောက်တည်းရှိတာလေသူ့ရဲ့အကျင့်စာရိတ်တာတော့အမတာဝန်ယူပါအေးနေကျမကတနာလို့လှုပ်ပေးလိုက်တယ်ပဲဆိုတော့ကျမဆိုင်ကိုလာဝယ်တဲ့လူတွေကသူ့အမြင်ထွက်ပြေးခုံကြမှာပေါ့ဒီလိုပါညီမလေးရဲ့သူ့ကိုလေဆိုင်မရောခိုင်းရဲနဲ့တခြားအလုပ်တစ်ခုလုပ်ခိုင်းရောအေးလေစိန်နောက်မှာကွဲပြီးတော့ပန်းလေးပါလေးစီးပေးပေါ့လူမမြင်ပြီးတာပါပဲလောက်ခါတော့မတတ်မှတ်ဘူးနော်ဝိုင်းလို့ဝိုင်းစားပေါ့ချီးစွတ်တယ်မယ်မယ်ကျမအတွက်စားဖို့အဆင်ပြေတော့ပါပြီကျေနပ်ပါမှာလို့ပါရပါတယ်အမကြီးကိုအားနာလို့လုပ်ခန့်လိုက်တာကိုကြည့်ရပြန်လာနောက်ကြခါရီလာကိုအင်းကြီးကိုတော့အပြီးချောင်းကြည့်နေတယ်ဗျနဲ့တူတယ်ဟုတ်တယ်ကျမအဲ့ဒီအင်းကြီးကိုတော့ကြည့်ပြီးပြန်လာနေတိုင်းနေတိုင်းတော့အပြီးချောင်းကြည့်ရတယ်သူကမပင်မလို့လာမကြည့်ရတယ်ဒုက္ခဒုက္ခဒုက္ခကျမအဲ့ဒီကိုတော့ကြည့်ရတာအပင်မမအောင်မရကျမရဲ့အလုပ်ပဲ
这几天我追了，这个你，你在哪里住？这个在哪里？张妈拿出的账号不记得，在哪里有啥来着？我给妈。妈咪，哎，你们小妹拿我呗。啊，你妈拍不了，你不是没事的，生意你也来接嘛，哪能来小妹穿？哦，我没有，那不是我拍嘛嘞，我等了几天了，拍不完。你管妈咪啊，那你自己来呗，你这搞不如意，等人家到了，你来点帮忙，我来不补。你别那演技不，我来不了演技的。哎呀，妈咪呢？妈咪努力给啥？咱们那帮忙啥？都努力点了，我对。嘿嘿，别提妈咪。你那个妹妹，哪个会做？妈，那个不老妈，咱们那个妹妹，嘿，妈咪，妈咪，嘿。妈咪呢？哦，你跟妹妹啊嘞？刘兰给找找干正的。咋没？咋没去？妈咪。嗯。怎么挨的呀？啊，哪里来？哦，输了，算了。OK， 这把别玩了。那等你讲话嘞，所以等你讲，等你讲，别麻烦穿你，你讲你话讲奥秘。真的，真的得给讲到奥秘。你奥秘都考这样了，我你也没么好。我嘛平常收拾的特别低啊，回事。还有讲，你有在哪路考？你为啥他让我们表姐都进你家？这嘛你也得体谅好，开车到了省没事，让你讲你对的。OK。不，我别多没。哎，给啥留牌？你那牌给我留牌，别讲你这家，怕我这么没面子哦。阿妈说，你给啥人？你第四家人，你留啊嘛？不然我再叫你了，你敢摸你啊？你也会注意的，没空没完了。如果对嘛，对着这些嘛，没办法，身体辛苦，看见。但是我怕对就好了，那体检没有在哪里，是不是？为啥嘞？他为那边点俺们皮肤，他一点收入大米，啊，那些看，啊，开心话我没有亏啊。爸耶，这老爸表示我们多宝，俺们也知道每天这样好不容易。这那几多心都这那个多他妈的，这那么没有完路，心都没希望。这一点收入大米也是看的，啊，这一年两年多了我，啊，困难有不要解决一下。没一路的路啊，那台湾也没他，哎，那个来比便宜。那没一路的路啊嘞，谁解决？东票，出现价格来了没没呢？要不要他干的？对。如今那里我身价有也有，那天一抢那了，我困难有不有？大米没要过到，天南街你都拿得过。妈，十岁的时候没听来着，咱那最近才来的苦没啥钱，怕没买的，没。爸，后爷呢？不陪也旅游一手。不的，干啥不陪的？你妈那点啥？不陪也都没一毛五手。点啥？太点数也得。不太一样，太点数我来太多，太点数啊，得苦了，可累的要命。但是啊，没有办法，没办法。俺那说人，别别，但是还不退吧呢？嗯，不退说人呢，不太一样，这个都没人留吃的啊。哎，没有人吃的了。看你呀，太点数，不太一些叫做，没有的没有财产的，官呀叫做没有，交的要有财产的，苦不劲。地窖里啊，他天天要表表现的嘛，他天天生钱嘛，是不？啊，表不出给我，他为什么表完了话嘞？咱那地头里也有艰难吧嘞？都说咱那建筑群里面，
ကျွန်တော်တော်တော်လုပ်ပြရမှာပေါ့မင်းရတော့တထိပ်ပြေးတယ်ချမ်းမြေ့အောင်ဆိုတဲ့နာမည်တိုင်းပါဘုရားရာရင်ကြီးလိမ့်မှာတိတတဲ့ကလေးလေးတယောက်ပါပြန်တော့လေချမ်းရှိပဲရောက်ပြန်မယ်ဆိုတော့သာလိုက်ပွားတာကိုကပြန်ရင်သေးတာမဟုတ်ခွဲအချင်းချင်းနဲ့နဲ့လေးတော့ပါပြီနေမဲ့ဆောင်းနေတော့ကဲအဲ့ဒါဆိုရင်နှုတ်ဆက်ဟာအားလုံးမြင်ရတယ်ပြန်ဆိုတော့လေပြန်ရတော့မှာပေါ့ဗျာဒီမှာကျောင်းကဝယ်ထောင်းကြည့်ရောက်ကြမို့တမိတ်ရှိပေါ်ပြီးကြည့်ဒီမှာလေဒီကဘာလို့လဲဘုရားထောင်းကြည့်ရတယ်အဆင်မရှိဘူးဆရာရှိကားရနေလို့ဘာလို့လဲဆိုတော့ကြည့်ရအောင်ဟုတ်ဝယ်ခံစားမှာဒါဝမဲကြည့်ကြည့်ခိုးပဲကြည့်ကြည့်သူများကိစ္စဝင်ပါတာမကြိုက်ဘူးဘုနဲ့မဆိုင်မဖြစ်တယ်လို့မဟုတ်ပါဘူးဒီမှာလေကိုကိုအထင်တွေနေတာကိုကဒီမှာလေတော့စိုးရင်လိုပါဘာမှစိုးရစရာမလိုဘူးကျမတို့ရောဘာမှတော့ဆက်ရှင်းထင်တယ်လို့ကျမတို့ကလှည့်စားဆိုင်အောင်မတုံးလည်းမဟုတ်။နောက်ကိုကင်းကင်းနေ။ဟေးရှိ။ဟုတ်ပြီ။ဟာတူလေ။ညီမထွေးလေ။နိုင်ငံခြားကငွေပို့လိုက်တာ။ပြစ်စက်လက်ခံတယ်။ဘောင်းစားပြေတော့ပဲရှိရင်လူတော်ဘာထင်နေလဲမသိဘူး။ဟဲ့။ဘယ်လိုလဲဘလို့တုံးရမှာလဲမောင်ကြီး။ဒီငွေကငါကျွေးဆက်လို့တော့မရဘူး။ငွေပို့လိုက်ရင်ငါကျွေးဆက်မယ်လို့ပြောထားတာ။ခုတော့ဘယ်လိုလုပ်ဆက်မှာလဲ။အခုလိုမျိုးရှောက်ဘူးလားဒီလိုတက်တာမဟုတ်ဘူးနော်တရားကိုထုံလိုက်ပြန်ပြီပဲဟာမီဒီကဆောင်မမီလည်းမဟုတ်သေးဘူးနော်ဟိုဘသူချွတ်ချွတ်ကတော့ဘယူးမဆိုင်နိုင်ဘူးငွေရှောက်ဖို့လို့လဲငါရှောက်မသုံးနိုင်နောက်ဆုံးသုံးဆရာဖြစ်ငါအတွင်းပစ္စည်းတွေရောင်းပြီးသုံးလိုက်ရုံပဲဟွန်းရှင်ဟာကြောင့်ကောင်းကောင်းသိစေရမီကြောင်သာပြောရစကားရဆက်ကုန်မလို့ဘာဘာခဲ့ကွာမင်းရဆူလို့တမိရကောင်းမလားဘူး။ तू ကလည်းပြဖို့ပြီးမဟုတ်ဘူးကွာ။ပါ။ပါပီးဖုန်းဆက်ပြီးတော့ငွေလျှော့ဖို့ခိုင်းတယ်။ဟာ။ဖြစ်တာပေါ့ပဲကွာ။ तू တို့တိုင်းပြောလို့မနေတာတတိယကောင်မတိနိုင်နေလား။ဒီလိုတမိတဲ့လျှော့ဖို့တာနေမှာ။ကဲ။ဖြစ်လာပါဘူး။ဖွလာလို့မင်းကိုတွေ့ရတယ်။အဲ့ဒီကညာကမင်းပဲကိုရှဲတာ။တော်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 ချင်းတေးနဲ့ပြောလို့ရှိလို့ပါလား။ဤကနာသားနဲ့ပြည့်ခဲ့ပြီချင်းနဲ့အိမ်မန်းတော့ပေါ့အမရဲ့ဒီနေ့လေတောက်တိတ်ချာချာကိုတွေ့လိုက်ရတာတာလေဖြူဖွေးပြီးတော့နုဖတ်ကြရပဲအရန်ချောတာပဲအမရဲ့သိလားအရန်ကြည့်ရလို့အမြင်ကြီးပဲကျမဖြစ်နေရင်လည်းမအရန်ချင်းနဲ့တာပဲအမရဲ့မိဘမိသားမရှိပါလေမှနှိုင်းရှင်လို့မရအောင်ကြီးမပါဘူး။အေးလေမညီမလေးကိုပျော်ပျော်ရွှင်ရွှင်နေရဖို့အမလည်းစိတ်ချမ်းသာတယ်။ဘယ်လိုလဲ။မမီဘယ်လိုလဲ။ဘယ်လိုလဲ။မမီ။မမီပြောရမှာလားနော်။ကျောင်းမှာပေါ့။ဟောအခုလိုကျောင်းကြပဲရုပ်တရက်ပြန်တော့ဒီနေ့တော့ပူပြီးတော့ဝက်တာမကောင်းလား။ဟုတ်ပြီ။ဒီကောင်းတယ်နော်။အေးဒီကောင်းတယ်ဒါ။ဟောအင်ဖော်ဝင်မှာစားပြည့်မယ်ထဲပေါအောင်ခင်ဗျချုပ်ဆွဲခဲ့ဒါကောင်းလား။ချက်ချက်ထားဘယ်လိုလဲကွာတော့အိမ်မှာအားလုံးဆင်ပြေတာ။ဟောပြည့်ပါရဲ့ဆရာပြည့်ပါရဲ့။ဟောအေးကောင်းတယ်ကောင်းတယ်။ဒါနောက်ပါပါ။ဘယ်စ
ိုင်လိုက်တာကိုယ်မနဲ့တာပဲသမီးရဲ့ခေါကြောင်ပြောနေပြီလားဟုတ်တယ်တဲ့ကြီးကသမီးကလူအရှင်တရရနေဟာသမီးတော့ဒယ်ရီကိုသတိရနေကြတယ်ဗောဒီဒယ်ရီကအလုပ်ရတာလည်းနဲ့ကြာသွားတာသမီးသားရောသတိမရဘူးသားညာဘက်ဖျားရှိကိုယ်တိုင်ဖေဖေချမ်းသာပါစေချမ်းသာပါစေလို့ဆုတောင်းပေးနေကြတယ်ဟေးဟေးဒီရက်တော့တရရပါလေကွာဘုမာတယောက်လဲနေရတာဆိုတော့ပို့ပြီးတော့လွမ်းနေတယ်ဟဲ့ဒါရီရလဲမမမျိုးလွမ်းလိုက်တော်ကြီးပြောနေတာအဲ့ဒီသမီးတို့ကပါပါလဲပါပါလေရာဘယ်မေးပါမလဲအဲ့ဒီကအများကြီးတော့ပတ်ပြီးချင်းโอเคကျေးဇူးတယ်ဒါရီတူသားကြည့်လောက်မယ်အေးတွေ့လားဘုသမီးကခုချိန်ကြီးကလေးစိတ်ကိုမပြောက်ပေးဘူးနော်တောက်တယ်လဲဝယ်လာလေသွားသွားသမီးနဲ့တူလိုက်ကြည့်လိုက်ရှားပါလေခင်ဗျအပြင်တောက်တယ်ဝယ်လာဆိုရင်ပဲတောက်ကလုံးချိန်ပါသာသိတတ်တာပဲကွယ်သူ့ဖေစစ်ချမ်းသာပြောတတ်တယ်မဟုတ်ပါဘူးကွယ်ตาตาမနိုင်ပြောတာပါယုံပါတယ်ကွာตาပြောတော့ဘာဖြစ်ယုံပါတယ ตนี้ก็เลยไปด้วยกันมาจีดันเลยตู้อเปียนโหตั้วจินตั้วมาบ่ไม่เข้าหูมาจิมาตั้วน่ะ2เย่สิตาลีโหอเปียนมาแล้วไม่ตุ่ยอ่ะตาหนีลงมาก้าวเย็นล่ะไม่ตีจ้าผ่านไปด้วยปู่ยังอ๋อควยตู้บัวเนี่ยก้าวซ้าနေล่ะเว้ยจิมาแล้วอัดไหนซုံးเนาะစိတ်ကိုဖြေရပါပဲမရေဒါပေမဲ့တောင်းကိုမတွေ့ရရင်ရှင်ထဲမှာတမျိုးကြီးပဲကဲဒါဆိုရင်တရားထိုင်နေပရိစိတ်အဲ့ဒါလေးနဲ့ပဲစိတ်ကိုဖြေရလာတာပေါ့ကွယ်ကဲညီမလေးထားတရားထိုင်အောင်နော်ကြည့်တော့အေးချော်ခဲ့တော့လိုက်ပါဟောအေးအသ
找外国，当我会表姐去的，看哪谈。为那个伢你，这个偏哪里找伢了？对吗？哥们，你得给我出两百单。为了那个伢嘛，伢伢你的五毛多一毫六角，第一次性为阿搞太多了。那都苦啊，我打给伢来说的。哎呀，那都苦，那苦啊，六安的。阿拉叫第苏三哥们，你得给我出两来单。阿里嘛，打五十比多，六万。那打一三呢？哦，六七，对不对？好嘅喂，费德波呢？打三呢？打成台吧喂。为了搞美的六七是哪位？那八路尼亚嘛。当时啊，第一个家啊，特别养阿西的话，哎呦，第一次是要被民众讲台风，老大。OK。特别那个伢呢，根本就在过路，阿得杀不路过。哎呦，当时嘛，开开没事呗，路路路呀，没过了。OK， 老弟，他公里有奥秘要注意了。妈妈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 他们那代以前有几枚，他们那代以前的地壳里有敌人的卡都在奥秘啊，就在商业家里了吧？这下好了，大商人都在了。看见了，他们也奥秘都在了。哎哎。呀 ，A 字路 A 呢？天啊 ，A 那看我们了，高飞飞把你带路呀，阿伯。OK， 这样吧。哎妈，一岁一毛多，你也听我飞飞你啊？哦，咋的？一岁陪你没有？哎妈没睡觉吧？飞飞，你不免那个家嘛嘞？我妈老远收到，只有跟他的票档拿来，我才没睡觉。二岁，一岁好累了也好不？那你爸爸为不钱你？没有啊，我累了，我跟他过来。咋的？打你妈妈叫了，等你回来。哎，那种跑路面的时候，一手起码六十样，手表、高米裤、拍照条没来点不？搞完了，可能有些人还六六加了，但我单位没压了不？好的。一手嘞，第六米样品的话属于，最好在提前一下呢。还买不了压了的，都要先提压不？啊，我先你，高米到来吧，高米一走。睡猫一晚啦，先按户口搞那边，不要不要。我先，哪里有来接我？马路嘞。看哪里亏你，这边啥了没？哪有啥？啊，没叫我管，我嫌你这边啥的，啥也玩些嘛不？哟，一做了么啥的，我专门啥嘛？不嘞。啊，没叫我管了，他们啥呢？他，老板，
我前女友啥事情哦？我一直不来吃的，你咋个啊？到底是今年哪里？他到底多少岁？啊，没有吧，啥？啥？意思来呀？意思来呀？我问你，意思来呀？刚刚我前女友还没来呢。 高啊，你看高啊！不露脸，郭春妮，啥啊？三弟？你坐好，俺三妹，妹妹。嗯，我嘞。郭春妮，俺们家不来啊？啊，都好了。哦，哎，大姨姐。嗯，下午嘞。 ดีกงนี่มาดิโถ่ตันชิงนี่บาดีเนี่ยลุลุยามลาลุล่ะไม่ผิดกูไม่ผิดกูดีลุกงนี่ก็ไม่ผิดป่าวอะไรสวยเลยดิบาดูนี่แบบคล้ายๆลุเปียสิกวยจะมาเอาเปล่าลุไม่เอาจะมาตะทีเอาเปล่ามายามาอะไรสวยตะมีโลตะทีเนี่ยเอาด้วยไม่เอามาจะเอาเปล่าจะมาเอาด้วยเข้าอย่างวะเลยเนี่ยจะมาเอาตะทีเอเปลี่ยนตัวอะไรโถ่คู่เราคู่นี้ว่ะตะมีเอ๋ ทำไม่ได้ทำไม่จะเราบ้ามาไม่รู้เองเวซ่าดาวของอุซาเบียทีนี้จะมาเต้นอะไรมามีได้อะไรกิจสาวของซานี่ล่ะพวกเราไม่รู้สิ่งอะไรเลยมั้งทีนี่ยิ่งอยากจะกงลีทำไม่ได้ดอกเลยอะไรกิจสาวเราทำไม่รู้จะเนี่ยอะไรมามีฉันเนี่ยกงลีอยากเวจีกิจสาวเลยกงไปที่ตัวมาบ่ทำไมมามีจะคุ้มเสียงมามีโอ้ลุยไหนงานยาคุ้มตัวนี่ดอกมาทำไม่เลี้ยว เชี่ยมันเดียวพี่ป่าวันลูกชายเหมือนกันนะฮะมามีไอ้เจ้าเก่าเนี่ยเชี่ยมีอ่ะมามีอยู่เจ้าพี่ได้ไหมมามีเงินเท่าไหร่ก็จะบอกอืมอาจจะมีลีดาเชี่ยมันเดียวพี่ปีสวยอันนี้ก็มีเหตุผลกูไปใส่อ่ะมาอ๋ออันนั้นสมัยนั้นเราเก่าเลยพอเลยมามีอ่ะตัวเจ้าหูรู้ไหนเงี้ยจะเปลี่ยนละมาฮักก็อีพี่ มาเลยคุณผู้ชมว่าจะมาเจอเราสุขีเวลาเลยถ้าน้าผมรีบไปน้าเวลาไปต้องคุยดาวมาเลยจ้าจะกูนี่สิกรรมหรือเปล่าอันที่อันนี้อะไรอ่ะใช่ดิโซ
ဒီကုမ္ပဏီပိုင်ရှင်ဦးစိန်သားရဲ့ဇနီးနေရာဘာမောက်လို့ငါ့ကိုမေးနေရလဲ။ဟာ။မေးရောက်နေတယ်။မင်းကုမ္ပဏီရဲ့ဝန်ထမ်းတွေငါ့ကိုမေးနေတယ်။ဘာလို့လဲမင်းပြောမထားဘူးလား။တော့မေးမသိလို့ပါ။တတော်ပါပါ။ထားလိုက်တော့ထားလိုက်တော့သူတို့တွေပြင်ထွက်ခိုင်းလိုက်။မမေးကိုပြောစရာရှိတယ်။ဒါကျမရဲ့လောက်ခံမလို့ကျမထွက်မပေးနိုင်ပါဘူး။ငန်းနေပါရဲ့။ရပါလေ။ပြင်ထွက်မပေးလဲငါပြောစရာရှိတာပြောရမှာ။ငါလောလောဆယ်အသုံးလို့လို့ဒီကုမ္ပဏီစီးနေရနေငွေသိမ်းနေရတော့ထုတ်ပေးတယ်မှာ။သမားတို့လုပ်နေတာခုရဲ့မရှိဘူး။ဟာဒီကုမ္ပဏီကငါလည်းပိုင်တာပဲ။ကုမ္ပဏီရဲ့ဖွဲ့စည်းပုံတွေမှာပါလို့ဘာမှလုပ်ပြလို့မရဘူး။မင်းကဦးစိန်တိုက်ရဲ့မွေးစားသားပါ။ဦးစိန်တိုက်ရဲ့သမီးဖြစ်တဲ့ငါသမီးတင်စာဆိုကြတော့ဒီကုမ္ပဏီရဲ့ဒါရိုက်တာနေရာမှာထည့်မပေးဘူး။ဒါပါသဘောလေ။မင်းတက်တက်လုပ်တာမဟုတ်လား။စကားရှိပါလေ။ငါတောင်းတဲ့ငွေပေးမလားမပေးဘူးလားဒါပဲပြော။ဒီမှန်ဒီ။ဒီမှတစ်ခုလောက်ဖြတ်ပြောပါရစေ။ဒီကုမ္ပဏီကအာကဦးစိန်တိုက်ရဲ့ဖက်ပိုင်းမှာမဟုတ်ပါဘူး။ကျမလည်းတဝက်ပိုင်ပါတယ်။ကုမ္ပဏီရဲ့အကျိုးစီးပွားရေးအားလုံးကိုကျမတဝက်ဆိုင်တယ်။အဲ့တော့ကျမသဘောမတူဘာမှလုပ်လို့မရဘူး။ရှင်းပါတယ်နော်။အော်။နင်ကဒီလိုလား။အေး။ရတယ်။ရတယ်။နင်ငါ့အကြောင်းကောင်းကောင်းသိစေရမယ်။စိတ်ပူပါတယ်ကိုချမ်းကြီးရဲ့။သူတို့ကကိုချမ်းကြီးကိုရင်းနိုင်ဆိုပြီးဖျက်ချင်တယ်လို့ဖျက်နေတာ။ဒီလိုစီးလို့ပါလို့တောင်းလို့ရမှာ။အေးစုကဒါမျိုးလုံးဝလက်မခံဘူး။ဟုတ်ပါတယ်။အေးစုပြောတာပါပဲ你的老三嘛把弄你啊嘞我为啥要来送便呢呗快把咱妈你把那边你啊嘞你的老三嘛的没有对吗这么的老三好现在都没有事要倒下来是吧啊怕丢你你弄个那个钱我有便宜了我把钱你来把钱你来哎老兵你的老三嘛你我有便宜了他还叫便宜了妈茶把事情过了干高了呗အလောက်ထိတော့မလုပ်သင့်ပါဘူးမင်းဟာလေဒီတော့ဆက်မှမင်းမျိုးလားမင်းမျိုးဆိုရင်ပြုစုလိုက်ဒါသမီးတို့ဘယ်နှနာသွားသေးလဲရပါတယ်တာရဲ့ယုတ်တည့်ရလဲကြသွားတာဆိုတော့ခြေတော်နည်းနည်းနာသွားတာပါအဲ့ဒါဆိုလေကျွန်တော်တွဲပြီးထားနော်ကျွန်တော်ထူပေးမယ်တို့ကျွန်တော်အားယူပြီးတာလေနော်တို့အယောင်းရှောင်းနေရလားရပါတယ်တာရဲ့တို့အားယူပြီးတော့ဖြည်းဖြည်းချင်းရှောက်တော့မှာပဲပါမယ်နော်တာမိကောင意思就要来哟，哎，没搞，回头一叫我生啥呢？哦，好的呢啊，你那嘛妈有点那多有表来了。好的，都不用有点几点要啥的多哎，咱们都没那么单样骗你啊。哎，表吧，啊，昨天嘛 A 多一样的，说我白骗了。都明了哟，过年都没有看啥的嘛，留意那么的。ကဲဆူလေလေအဲ့တော်ရရန်တနာပဲသားနဲ့နေပါဦးဒီနေ့ပါတော့နောက်ကြာဖះသွားနေရလေကိုချမ်းမြင့်ဒီနေ့ပါနေလဲဆိုတာတည်တယ်တည်တာပေါ့ဒီနေ့ကြာတော်လေးလေအာအဲ့တော့မဟုတ်ဘူးလေဟုတ်ပါတယ်ဒီနေ့ကြာတော်လေးပါကြည့်
โอชามิยาลิเอซูน่ะปะตัยบ้ามาหมั่นมาทาอ๋ออะกะซะละบะเอซูเยบะลงมัดมิยามาแลดินี่เอซูมวยนี่มาဟုတ်တယ်။အဲ့အစိုးရကပြောပါလား။ဟာသူများတင်းနေပြီ။အမွေနဲ့လည်းဆောင်ပြီးမှလား။အစိုးရကစီစဉ်ပြီးသား။ဟင်?ဟင်း။ဘယ်မှာလဲ?ဟာလေးစ။ဟိုင်းဒါ။ဖြစ်ချင်းဖြစ်ချင်း Lindo. ဟုတ်တယ်။အဲ့ဒီအယုတ်လေးကကိုယ့်ရဲ့ကိုယ်ပွားလက္ခဏာလေး။သူ့မှာလည်းအတန်းနှလုံးရှိတယ်။ကိုဖြစ်ချင်တာတွေကိုခံစားနေရတာအားလုံးသူသိ။ဒီစုံနဲ့ပတ်သက်ပြီးတော့ကိုပြောချင်တဲ့စကားတွေအားလုံးသူပြောပြလိမ့်မယ်။တကယ်?ဒီသူသိချင်ရင်သူ့ရင်မလေးကိုနှိမ့်ချင်တယ်။我前面还想闹呢。啊，跟我闹呢？你给弟表你啊？你是发表没？不表你？啊，所以你是点表没呢？啊，对。I love you. I love you. 我不要你了，我做两个人就留着我干下来的。我讲话对耶，多嘞。反正呢，说说讲，我们原来没路，吃到提多了，今天多多拿了吃到吧。他妈一毛没搞毛，他妈是要我掉吧？他妈一毛钱吧，多吃点就能了，省省的。是吧？我们俩对耶。啊，皮吧，呀，打扰呀。现在谁呀？那个来玩了吧？昨天要我来，就为你评论。这是怎么回事呀？啊，我讲，就那么大问题来的。我昨天头一年没来，不就搞了？怎么好你来了没？那没来了，多几天都考完了。你来了，红泥浆啊，小鸡都去买一些马革比你玩的贵。哦。どうしま、水無たじゃに、たてみるわよ、もしゅうら。あり、ルーは、ぴょうあまぼくえ。にぼら、とみゃしま、かんにるやべめ。さぼうと、ばんさいま、るるばれ。う、ちょうなにょ、どういぶるるるまれ。べたないむれ、こえ。なあまぼ。ကျွန်တော်တို့အကြောင်းကြားရတကယ်စိတ်မကောင်းပါဘူးဗျာ။ဒါပေမဲ့ဒီလိုလုပ်ပါလား။အိမ်မှာကကျွန်တော်ရဲ့ဖေဖေအသားပါနှစ်ယောက်တည်းနေတာ။တို့ရှိတော့အတန်မပြောင်းမရှင်းတော့ဒီမှာပဲနေပါဗျာ။အဲ့ဒါမှကျွန်တော်လည်းနေတိုင်းစိတ်ထည့်ပေးလို့ရတာပဲ။ဟိုအတော်အဲ့လိုတော့မနေတတ်ပါဘူးကွယ်။ဟုတ်လေကျွန်တော်ပြောတာတနိုင်တော့တော့ဝိုင်းကူပါဗျာ။ဘာမှအားလာကြမလို့။လောလောဆယ်တို့ရှိတော့ကလည်းနားချောင်းလုံးပါဗျာ။ဆရာတော်ထပ်ပြီးကျေးဇူးတရားမလို့ဖြစ်နေပြီ။ကံစုံလို့ဒီလိုတွေ့ရတယ်ပဲသဘောထားပါတော့ကြီးရဲ့ဒီဆရာများရှိလို့ပါကျွန်တော်ဒေါ်ကြည်တန်ဒီဆိုင်လာခဲ့ရပါခင်ဗျာ။ဒေါ်ကြည်တန်။ဒေါ်ကြည်တန်မဖြစ်လို့လဲ။ဖြစ်လို့ပါခင်ဗျာ။ဘရဝါတစ်ခုကန်တစ်ခုပဲ။ချစ်ချင်တယ်လို့လည်းဖြစ်ရမှာပေါ့။ဘာလို့အမေမူတန်ရက်ခံရပါလဲ။အဲ့ဒါပြောပါခင်ဗျာ။ဒေါ်ကြည်တန်လေးက
အမတားမှာတနာစရာကောင်းတဲ့မိန်းကလေးပါကွယ်မိလောင်လို့သူ့မျက်နှာလေးတိုင်ရာရခဲ့တာလူရီယာကိုလည်းမတတ်နိုင်ဘူးသူဆွဆွေးကြတယ်စီးပင်ရာရကျွန်တော်ကြည့်ရတယ်သိပါရဲ့ဒါကတည်တဲ့လူကိုဒုက္ခများအဲ့လိုအနှိမ်ခံအပင်ခံဘဝနဲ့နေလာကြရတဲ့ဘဝလေးဟာအမတန်းမှကြမ်းနာမှာပဲကွယ်။ဒါကြောင့်ဒါသူ့ကိုဂယုစိုက်ပေးပါလို့အမေကပြောချင်တာ။အနာစိစာနောက်ယူဆောင်။ဒါသူ့ဘာသူ့ပါ့။ဟေးဒီရယ်ပေါ်ရယ်နဲ့စုံလို့ပါလေ။ဆရာကြီးကြိုက်မယ်တဲ့နေလေးရော။ဒီမှာမှန်ပြီးတက်လာတာပါရှင်။အစဉ်ပြေပါမလားတို့။ဘုမာတမီးဟင်းဆိုတော့ကြိုက်တာဘာမှမရှိဘူး။အားမကြိုက်။တော်သေးတာပေါ့ရှင်။ဒီမှာအဲ့ဒါကိုစိတ်ကူနေတာ။ဘယ်မှာတခါကိုစားလိုက်ပါလား။ဒီမှာစိတ်သားရယ်အတော်အဲ့လိုမျိုးစားတတ်လို့ပါ။ကျွန်တော်တော့အစဉ်တမ်းမခွဲကြရတော့ဘူးဗျာ။ဒါကလည်းအားလုံးစားလိုက်ပါ။အခုလိုကြားရတာပဲ။တော်ဝမ်းသာလှပါပြီ။တော့ဆောင်ကြပါအောင်ရှင်။ဒီဘုရားကျောင်းမှာအလုပ်ရှိလို့သွားလိုက်ပါအောင်။လူဝင်ညခေါ်လိုက်ပါပါ။ဒေါ်ကြီးတဲ့ဟင်းဒီစားထူချရတယ်တော့။သူ့လည်းရဆန်းနေတယ်ပဲ။ဟုတ်တယ်ပဲ။ဒါလည်းအဲ့ဒါပြောမှာ။တော်တော်ထူကြတယ်လက်ရပဲ။ဒီလိုလက်ရမျိုးနဲ့တော့ထွေးဆိုင်ဖွင့်စားလိုက်ရင်တော့တိုင်ချမ်းသာပြီ။နောက်တာပါလားရေ။ဒေါ်ကြီးတန်မျက်နှာပေါက်ကြီးတာဆိုတော့သူချက်ချက်ဒီနေ့အားလုံးကတန့်ရှင်းပြီ။သူလို့တာကံအားလုံးကလည်းတတ်တတ်ရရနေတာရေ။ဟုတ်တယ်ပဲ။ဒီပုံစံနဲ့ကတော့ချားကြည့်ပဲ你是耶穌你啊我想啊這老屁的老我沒沒聽到過啊我那個叫做爺聽到過了是啊我爺丹一抱到了爺看到了是啊高的話是吧過高這樣不聽到了我沒心情沒背呢不如弄沒爺聽來呢高忙忙嘛是啊沒丟來一丹一呗你那嘛拿沒水是的過哎嘛到一顧你當沒你高的話也背起來給來了漏了ကောင်းပါ့။ပြောရင်ဘုရားကရေတိုင်းရေဆူပြီးတော့ဒီကမ်းမှာထိုးရသွားတယ်။ဒါကနေရှိရဆိုပြီးလာတော့ရေလိုချင်လို့ရပါတယ်ဗျာ။ရအကန့်ကြီးလေး။အိုးတော့ပါပုံမှန်တွေ့လာ။အဲ့မှာရေခွက်လည်းရှိတယ်။တဲတော့တော့ခါတော့ဟုတ်တယ်။ကြတော့ငန်းလို့ရသေချာလို့လို့ရ။အဲ့ကျော်လို့ရခက်အေးစီအေးလို့စကားပြောအောင်ဗျာ။အဲ့လာပါဗျာသူစီလာ။အဲ့မှာအေးစီကိုဟုတ်ကဲ့။အေးလေးပါလေတော့ကြ။တော်ကြီးရဲ့အေးဘယ်တော့ပြောပြပါဗျာ။ကျွန်တော်လည်းမတွေ့ကြတာတော်တော်ကြာပြီနော်ဦးစင်ကဟုတ်တယ်ဗျာမတွေ့ဆိုကျွန်တော်ကလည်းဒီမှာရှိတာနေတယ်အလုပ်ကိစ္စနဲ့နိုင်ငံခြားရောက်နေတာမရတော့ဘူးကိုစိန်တိုက်အားတဲ့တည်းလောက်ကျွန်တော်အိမ်မှာသမင်းဖိတ်ကြွေးနေပါလားအခုကျွန်တော်အိမ်မှာဗမာသမင်းကောင်းကောင်းချက်တတ်တဲ့တယောက်ရောက်နေပြီဗျာဟာဗမာသမင်းဆိုရင်တော့ကျွန်တော်စိတ်ဝင်စားတယ်ဗျာโอเคဗျာကျွန်တော်အားလုံးစီစီပြင်လှမ်းဖိတ်လိုက်မယ်ကောင်းတယ်ကောင်းတယ်ညာလုံးလာစီစီလိုက်โอเคဗျာကျွန်တော်အားလုံးစီစီပြင်လှမ်းဖိတ်လိုက်ပါဟုတ်တယ်တော်တော့အေးတာအေးဖြိုပြီးလာပေါ်တာတော့ကြည့်တယ်ဟန်ပြသွားလို့ရတာဈေးတော့ရတယ်ခင်ဗျာနိုင်ငံနေကောင်းနေမှာကောင်းပါတယ်ကွာလူလည်းမဝင်ဘူးကြောလုံငန်းကန်ကန်နေစင်ပြေးရဟုတ်ကဲ့ပြေးပါရခင်ဗျာတာအေး
พี่ยาเราโกเซ็งได้ก็ทิ้งซะเพ่ยท่าไปกว่าตอนนี้แหละอย่าได้ไปเอาหรอกเฮ้ยยาหนูเหนียวเลยเนี่ยแกตลอดหนีวนะตลอดกองเลยซ้าไปอย่างลากูซ้าออกมาเฮ้ยไอ้โกไอ้โลกแม่กูน่ะมึงซื้อนี่ไปเช็คดูเนี่ยเราเลยซะอย่างนะไอ้สุนัขตัวนั้นไอ้นี่เดี๋ยวเอาไปเล่าจ้ะ อีสุอ๋อกูเสียงมาชิเลยอ่ะอีสุเย่อะลูกเมียนี่อีสุกูก็บ่รู้ไม่อยากมาเลยกูเสียงแท้มาอีสุเมียชิอ๋ออ่าส่วนนี้นี่ยงเสียงอีสุรู้ใช่มั้ยอ่ะกูมาตะทีอ่ะเลยกูติญญามาอ๋อเป้ไม่สิเที่ยวอ่ะติญญาจะไม่สร้างไปจ๋าเลยแต่เป้อีสุก็ไลค์ไปบ่มาไลค์เด้อ่ะกูเปียวบ่เหม็นอ่ะอ๋อกูก็ไม่ไลค์จนมาอู กูน่ะแหละไม่ติดกันตัวซ่ามาชั่วเสียอ่ะพอชั่วซ่าจริงๆกูเลยป่าล่ะเว้ยมาอีสุมากันแน่ลงไปลงแต่บ้ามาชั่วซ่าจําไม่ใช่เนาะพี่รอกูน่ะดูตัวมาเข้าใจป่ะเอ็งมากูอะไรเปล่าเนี่ยมาอีสุไลค์แค่มาป่ะโอเคจีนน่ะพี่อ่ะเจ้าเหรอฮะเอาเลยไปรอยันซ่าเลยดีกว่าไปนะน่ะไปซ่าเนาะมาสนิทให้ สาวเดี๋ยวเว้ยมาดูได้นายงานยาวตัวอะไรกันอะไรลูกนี่เนี่ยอุ้ยใส่ได้ป่ะมาทำไมไม่เห็นเนี่ยเนี่ยเทปเยอะจังเลยแต่ไม่ซีซั่นวิโรเพลย์ได้หรอกจังเลยเดียวเทมาซ่าจังเลยอพอรีบาโคลาแล้วเนี่ยกูจะไม่เสียไปเอาไหมเอาล่ะเราจะน้อยตาแชมป์เดียวกูบอกก็ตาเนี่ยจะคอมมิวนิสต์อีสุมวยตัวเราไม่จ้างกันเล็กๆจ้าเรามาเนี่ยเอาล่ะพี่เราไม่ได้อะไรกันเนี่ยโอเคพี่เราไม่ได้อะไรเฮ้ ไปแล้วสิหนูที่พี่ทำไมจะส่งเลยอ่ะไปไกลกูเส้นได้สายน้อยเนี่ยไปเสียบเลยจ้ะก้าวเลยอ่ะช่วยสักหน่อยมาเดี๋ยวนี้ก้าวเส้นที่นี่สายยังไม่ได้ ไม่เอาตุ้ยยาไปเลยครับทีนี้เราเนี่ยดีเจ้าไปจะพ่อพ่อเดียวนี่เราเลยทีนี้เราไอ้ไม่มาวันนั้นเราผิดละไม่เข้าหูเลยเนี่ยทีนี้เราเช็ดได้ยาเลยตอนเราก็ทุจริตเราเราโกยเอ
ไอ้มิ้งมาเช็คกองตีนเช็ดยามไอ้เจ้ามากูตีนผมอ่านอ่อนแน่เนาะอ่านอ่อนยามาอ่านอ่อนบ่เหรอนี่ๆชื่อเป็ดจ่ายเองกูไหนกันเจ้าขนาดนั้นเออเดี๋ยวคอมมิตด้วยกูรู้ว่าจะไปตั๋วลงไปกูอ่ะเลยเปลี่ยนยังไงขนาดเว้ยอาจารย์ไม่มีเปียบีตีนนี่น่ะทั่วตัวละเว้ยมาเลยตีนนี่มามันนี่จริงไหนตีนนี่ผมเส้นยืนอยู่นะမဟုတ်ပါဘူးတဲ့။အာကိုတော့မလုပ်ခဲ့ရတယ်။ပြီးတော့ကိုလုံနေတာလေဒီမိသားစုအတွက်ပဲကိုလုပ်တာ။သူစိတ်တည်နေလို့တော့။တကယ်နော်။တကယ်ဟုတ်တယ်။ဒီစက်ကိုပြောတာရှိရဆို။ဘာပြောမှလဲပြော။ပါပြောမယ်လို့ကိုတင်လာ။အဲ့ဒီလူကိုပေါက်နေမှာတော့အကြမ်းပဲဟောဆောက်တော့မှာပေါ့။ဘာလို့လဲမကြ။ဟမ်။ဒီစရဲကိုအဖြစ်ပဲတင်နေတော့မှာလား။ဟာ။အလည်းခဏနောက်တာပါကိုရဲ့။ဟိုတော့ကြီးတိုင်ကြီးအေးစုအိမ်ရောက်နေပြီလား။ဘလို့။တော့ကြီးတိုင်ကြီးအေးစုအိမ်ရောက်နေတယ်။ဘလို့ရတယ်ဘလို့ရောက်နေရလဲအေးစုလေတော်ကြီးတိုင်ကိုရမ်းပါမင်းသူ့တို့ရောဘလို့ရင်းနဲ့တတ်မလာဘူးတိမရောအေးစုအိမ်ကလည်းဖုန်ရှိတယ်အဲ့ဒါနဲ့ကိုမိုးကျော်ကတားဖားစရာအရေးဆုံးတောင်းလိုက်တာအဲ့ဒါနဲ့ပဲထည့်ပေးလိုက်တယ်ဆိုပါတော့တခုအောင်ဘူးကောင်းပါအေးစုလည်းတော့တောင်းဒေါ်ကြီးရိုင်းကူလာလူလလနဲ့မိုက်ပြစီအာနာပါနာနဲ့ဥမိုးကျော်ကိုထည့်ပစ်လိုက်တယ်ဆိုတော့ဒါပေါ့ဘာမှအေးစုတခုတည်ချင်တာဒေါ်ကြီးတိုင်ကအေးစုနဲ့ဘာလို့လိုက်နေချင်တာမသိဘူးနော်တူဦးမြတ်တာတူဦးမှာသူလည်းအေးစုကိုချစ်လို့ဖြစ်မှာပေါ့ဒါဆိုရင်အေးစုကမေတ္တာရှင်ကြီးပေါ့ကိုကောမသိလားကိုပိုသိမှာပေါ့သိတည်တာပေါ့ဘာကြီးကဒီမှာအဲ့နဲ့ပါလားဟောတာမောင်ချမ်းပြီဘာကြီးလည်းအေးစုရဲ့ရောက်နေဆိုလို့ကျွန်တော်လိုက်လာတာဘာကြီးလည်းကျွန်တော်ဟင်းကောင်းချက်ပြီးမှာလားဟာချက်ပြီးမှာပေါ့ချက်ပြီးမယ်ချက်ပြီးမယ်လက္ခဏာတော့ပါတော့ကြီးဆိုင်ရေမဟုတ်တာပဲตาရေตาစားခြင်းလေဆိုလေအမေချက်ကြွေးမှာခဏနေတော့ตาအမေကတော့ချက်ကတော့တာပါကျွန်တော်ကဟောကိုကလေအေးစေးစားမှပြန်မှာဒေါ်ကြီးတန်လေကိုအရန်ချက်ကြွေးခြင်းနေရဟုတ်တယ်ตาရဲ့ကဲตาအရင်ဆုံးလေအမောပြေသွားအောင်တံမြာကြီးလေးဖြောခဲ့မယ်နော်ကောင်းပါပြီလားကောင်းပါပြီဒေါ်ကြီးတန်ချက်ကြွေးထမင်းဟင်းဝအောင်စားမှပြန်မယ်နော်ဟုတ်ပြီလားဟုတ်ပြီဟုတ်ပြီအဲဆိုခဏလေးတော့ตาဘဲမှမသွားနဲ့နော်ဩဘဲမှမသွားပါဘူးဆိုမှဒေါ်ကြီးတန်အဲစိတ်ချကိုလေအေးစုကိုလည်းဖမ်းချုပ်ကားမယ်ပါလို့ရရတာတော့နော်အေးဟုတ်ပြီဟုတ်ပြီခဏလေးနော်ခဏလေးတော့ကြည့်တယ်အရင်အောင်ခင်မို့ခေါ်လာတယ်နော်အေးလေသူ့ခင်ဗျာရုပ်စိုးကြည့်တယ်နဲ့ဆိုတော့ဘာမှအဖတ်မလုပ်ချင်ကြဘူးလေအဲ့ဒါကိုအေးစုကကောင်းမွန်ဆက်ဆံနေဆိုတော့ပြောနေနေမှာပေါ့မမကြီးရာခဲဆုံးလာကြပြီချင်းနဲ့။ဟာစိတ်ညစ်နေရဟာ။ရှုံးသွားတဲ့ပတ်စံလေးကိုပြန်လိုက်ရင်လေကျွေးတွေကထပ်ထပ်တင်းလာ။အဲ့ဒါကြောင့်ခတ်တာပေါ့။မမဖဲဝင်းရရမင်းလည်းလုပ်လား။ဟာငါမလားမလားငါလုပ်တာပဲ။ပုံသွားတဲ့ပတ်စံလေးပြန်ရအောင်လုပ်ရမှာပဲ။မရမချင်းငါမချင်းနဲ့ဘူး။အဲ့ဒါလည်းရှိသမျှလေးကုန်။ညီရပဲငါ့ကိုလာဆရာလုပ်ရတယ်ရှိသေးတယ်။ยีต้องน่ะแทบไม่เปียวล่ะตะเนะๆนี่ဝယ်လိုက်ကပစ္စည်းသုံးလိုက်ကပတ်စံนี่ငါ့ကိုဆရာလာမလုပ်နဲ့တော့ငါစိတ်ညစ်နေတယ်ဒီလောက်လဲစိတ်ညစ်နေပါလဲမမီရဲ့ချမ်းမြေ့တောင်ရှိသေးတာပဲချမ်းမြေ့အဲ့ကောင်ကဘာလုပ်ရမှာချမ်းမြေ့ရှင်မငွေတွေရှိတယ်လေမမီကြီးလည်းတနည်းနည်းလည်းလှိမ့်ဖို့ဒါဒီမှလိုချင်ပါလေအေးငါသမီးပေးတဲ့အချက်မစိုးဒါမျိုးဆိုတာလေသွေးပူလို့လုံးမကောင်းတာကြောက်ပါလေမမီခုချက်စင်ကုန်ပြီးလိုက်သွားလိုက်ခဏလုံးမမီတနည်းမှတစ်ခါလိုက်လိုက်မယ်နှစ်ယောက်ဆိုတော့ပုံပြီးအားရှိတာပေါ့နေကောင်းတယ်ကောင်းတယ်လိုက်ခဲ့ဦးစားချက်ချင်းပဲပြီလာခဲ့
我唔识话妈妈。有事大嘞，高明太搞嘞，耶稣冇人抓嘞嘞。都老娘，我偏看到大娃，看到我忙拉去。我抓了不是，你抓了不是，应该我上门拉去。你这老家嘛，把给啥子营养了？哎，不容易啊。怎么这老家嘛好不了？现在我跟你卡表啊，你这地没事的，你哪里来的？哪里妈咪，这老家地我养你嘛，这老家应该吃得嘛不？好吧，俺都拉米了，妈咪吃的，这地没事的。哎嘞，这老家今天住着嘞，哎我靠电他了，吃嘛不？拉片没得米。如何来不及保片，买啥来着？我阿姑都骂呗，我吃打你的米肉，你卡里炸皮丢开的，我爹妈没死的，我爹妈老我们爹的脑。着急点，着急点！哎，后边，后边！着急点，哎，小姑娘，哪里？着急点，妈那表都见到都低下来，我们这一岁又来，不得拿下过来走。都罗表的罗呗，他们姨妈同意的那好贵，都有多少本几万呢？大爷，把山路嘞，走路表那边，走路也拖到呀嘛啦。好的嘞，我一手用一手扶他呗，我都来把山路嘞，走路爸妈给啥钱路包多嘞喏。没多少卡币呀，把路面着急点不嘛，这老道牛有差的呀，来没地方。大哥，我不怕过哪里怕的鬼，走路讲我拖到没送到，路我这边修的。干嘛大爷，干嘛这喏？到白妈妈多要，到就到白妈多跟。干嘛多的？干嘛的呢？啊，现在你叫我们留哪里？怎么我们下货城里了？备用嘛不？睡觉吧，现在准备收拾呀。出口嘞，然后这样的话就希望是了。这人家五元手机要了，好不对。俺这给啥？他们家弟弟那路听路叫那考表了，把骗了嘞。
Kamiaru ingkian aku jenuh si lapau ni. Hah? Tidak, ingkian lapau ni. Cuma aji, kamiaru ingkian. Hati dia apa dia? Dah jenuh ingkian ni. Jenuh lemakan ini, dia dia ni cari lapau masuk lu jenuh lekan lagi dah no. Apa jasa lagi dah? Wah, jenuh macam ni memang ni. Tidak ada opsi ni lah, jangan mati juga. Aku tiba juga ya. Cemil dah sini nak cuci apa? Kenapa? Dapat dapat apa lepas? Cina apa? Bagi dia bawa cina apa? Cina apa ni? Kau kau bayar gue belalu kulo lewe. Ha! Bicara orang jasa dia mila weh wah. Kau dah mien wah, dia jauh nak jauh. Kalau cici ni, ekian dia kulo bawa belu, ni panu dah lewe wah. Ha? Ni panu tau ni le. Ni belu dah tau lewe, dia lewe wah. Cina mian bibi be. Masa aku mulai lewat malam tu, ni kaya apa ni? Abah, aku risau jom ni, aku risau jom ni. Mereka cakap ada sihir lewat tahun jom, tahun kita ni jom ni, kami tidak guna ni. Niku dulu kan, niki dia pergi jom sabu bela. Ayah tu ni lepas kita nak jom ni ada. Jom apa? Kau bawa jom kita lewat malam tu. Naya kau bawa cermin orang ni kau ada tahu siapa lah? Niki sih niaga nak macam ni. Ha, niki malu lupa bawa sih. Dah ni niki sih mau buka. Niku mah awal ni, ha? Ni malu, young yang ni jenis saya dah sihir ini malu, ngapa temu? Aku sihir lo, apa temu? Mereka macam cina, mereka jauh aku malu ni. Ni ni nak apa ni ni lo? Ni ngau kuat ni. Ha, ni lo kuat je, ni kuat lo jam lah, ni lo ni kuat lo jam lah. Ni cuma cina lo lebih kuat ni. Ni, ni terus macam apa? Ni sama cina macam apa? Siapa yang lo ni? Tapi lo ni mana? Ni apa yang ngau jauh ni sihir? Jauh apa temu? Apa temu? ไอ้เจ้าหนุ่มช่างหนุ่มเจ้าหนุ่มช่วยไหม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 ไอ้เจ้าหนุ่มช่างหนุ่มเจ้าหนุ่มช่วยไห
င်စိုးအားအပြေးပိုင်ပေးရလိုက်ပါသည်။ဒီနေ့မှစ၍တုံးနဲ့တုံးလူမှုရေးရစီးပွားရေးရမိတို့များမပတ်တဲ့ကြောင်းနားလေသဘောပေါက်ကြပါသည်။မိမိတို့၏လွတ်လပ်သောသဘောဆန္ဒဖြင့်လက်မှတ်ရေးထိုးကြပါသည်။အစိမ့်ကဆိုရင်ကိုရောအိမ်မှာဒေါထိတ်တင်ဆိုတာမျိုးရှိတော့ပေါ့ဟုတ်တယ်ပြေပြေကြောကြီးပြေးလိုက်တဲ့အိမ်ကိုကြောင်းသွားကြပြီခုမှပဲကောင်းသွားတာပဲအဲ့ဆိုရန်နေရှင်းသွားပြီပေါ့နော်ကိုရောအဲ့လိုမဖြစ်စေချင်ဘူးမိသားစုတက်တက်ဝုန်းဝုန်းနဲ့တရက်ကိုတရက်နားလည်မှုရှိနေဆိုဘယ်တော့ပျော်စရာကောင်းလဲကိုနဲ့သူတို့နဲ့ကဖြစ်မှမဖြစ်နိုင်တာတိုက်မှမတူရဟာဘာဖြစ်ဖြစ်လဲကိုကငယ်လေးတည်းကသူတို့နဲ့တူတူနေလာရဲဆိုတော့တန်ရောစံတော့ဖြစ်မိတယ်သူတို့ကိုဘလို့ပဲဆက်ဆံဆက်ဆံမမေကကိုရဲ့ကျေးဇူးရှင်ပဲလေခုလိုမျိုးဖြစ်သွားတော့စိတ်မကောင်းဘူးပေါ့ဒါကတော့သူတို့ကျမသူတို့ခံနာလေဒီလောက်လောင်းကစားမှတ်ပြီးအုံဖြုံကြီးနေတာတော်ရုံဝင်ငွေကဘယ်ခံနိုင်မှာမလဲကြည့်နေအခုသူတို့လက်ထဲမှာရှိနေဟာလေမကြခင်ကုန်လိမ့်မယ်အဲ့ကြမှာသူတို့ဒုက္ခအကြီးကြီးရောက်ကြမှာကိုရောသူတို့ဒုက္ခမြောက်စေခြင်းဘူးတပိလဲအနေနဲ့များတော့ခံစားရမှာThank you.
ี่นี่ชะทามาซ้องลูกกอทําไมล่ะมาเจอหาโอ้แกตาดิทําไมนี่ให้นี่เอกุ๋นเลยป่ะแกลาตาตาซาเซจินเลยเนี่ยเช็ดตาเดี๋ยวนี่เนี่ยซ้องน่ะเว้ยแกตาเนาะตาตาเลียเจตตาป่ะซาดีตาเอ๊ะတော်တော်ပြီတော်ပြီတော်ပြီဒီလေတားများနေပြီစားပါတားရေတားစားစီဒီလိုချက်ထားတော့စားကဲတားခဏလေးဦးတော့တို့ဤတန်မြိုင်တော့ထွက်လိုက်နော်တားဆော်ကြီးတောင်ကြည့်ရကိုယ့်ရင်ထဲမှာတမျိုးကြီးခံစားရတယ်ဟုတ်ပါအဲ့ဒီအောင်များဖြစ်လာဒီကိုဆက်ဆံတဲ့ပုံလေးကိုယ့်ကိုကြည့်ရကြည့်ရအထိပဲရှိတယ်သူနဲ့ကိုယ်နဲ့အရင်ကတားမြင်မှာတော်လားမသိနော်အဲစုတ်ဒိဋ္ဌာနဲ့တကူရလေကိုအေးစုတ်အိမ်ရောက်လာတိုင်းရောက်လာတိုင်းဒေါ်ကြီးတိုင်ခင်ဗျာမချီမကန်မိလက်မကန်မိပြားပြားတလေးကိုဖြစ်နေရတာဒါတော့ကွာမင်းနိုင်မင်းချစ်ခင်ပါစေလူချစ်လူခင်ပေါ်လို့နေမှာပေါ့မသိဘူးပုံညာချစ်စီရဟုတ်ကဲ့စအဲ့ဒီမိန်းမကြီးကိုကြည့်ရတယ်မစိတ်ချမ်းမတမျိုးကြီးပဲစနောက်တော့ကျွန်တော်ချောင်းကိုလမ်းလာပြီးချောင်းကြည့်သူ့မှာအကြောင်းတစ်ခုကတော့ရှိရတယ်ဟုတ်ตุ้มเนี่ยน่ะโอ้ป่วยปุ๊ยปะซู้อ่ะตัวอะเมียะฉုံได้สิตุ้มเนี่ยน่ะยินมาซู้ดูปะซู้ฉုံอ่ะหุบดิเสียหุบดิฉันตัวตึกไม่ตึงอ่ะสิขะเมียอ่ะบ่ผิดไหนมั้ยทีนี้กูฉันโฉงอ่ะเสียก้าวมวยซ่าได้ฉันนี่อย่างเนี่ยปัดแตกนี่มะล่ะกูตุ๊กะลีโอเนี่ยมีนิ้วหลุดละช้องน่ะล่ะสิบ่ผิดไหนมาโหเนี่ยนี่เลยตะลอกจาแกกูเฉยดีลาช้องเนี่ยผิดไหนมามะล่ะเสียไอ้หลุดโตเปียวลงไม่เอาสิကိုတင်မိပါကြီးလေကျွန်တော်တို့ချောင်းကိုလာချောင်းနေတာကျွန်တော်တွေ့တယ်လားနှစ်ပေါင်းမနှဲတော့ဘူးဆရာခင်ဗျားပြောဆိုရင်တော့တိတ်တော့ရေးမကြည့်ပါဘူးထင်တယ်လို့မဟုတ်ရင်တော့အန်ဒီရတော့ရှိနိုင်တယ်သတိလက်မလွတ်စေနဲ့တေချာလည်းကြည့်တော့သူ့မှာဘာကြံစီရှိနေလဲမသိဆက်ချပါဆရာကျွန်တော်သတိမလွတ်စီအောင်ကဲမီလို့လေတရားတရားနဲ့တော့လိုက်လာနေပျော်ပါးနေပါဟုတ်လားသူမိဘလည်းဘယ်လိုဘယ်လိုနေရမှာလဲမောင်ကြီးရဲ့အာကြီးကမနေနေရအပေါ်ပါကြီးမသိတာကြီးဒီစကားတော့ပြောကဲ။ဘာကြီးပါတော့တာနေဆိုတာ။တမိတေကိုပြတယ်မောင်။ခုစိတ်ပိုင်းရဲ့ချမ်းမြေအောင်။ဘာလုံးဝကြည့်ရဘူး။သူ့ရဲ့တိုင်တဆဆတာ။သူ့ရဲ့မောင်ကြီးရှင်းတော့ရွယ်။ညစ်ပါလားလေလို့လေ။မပြီးသေးဘူး။ဘယ်တော့မပြီးဘူး။ခုစိတ်ပိုင်းပိုင်းရဲ့ဖြစ်ပြီးတယ်။နင်းတော့မဟုတ်ဘူး။အမှန်တရားလေဘာပိုင်းရမှာ။ခုတော့သူကဘာနဲ့ကွာရှင်းတာ။တိုင်တလုံးနဲ့ကောင်းစီပဲပြီ။ဟာ။မမကြီးရလေ။ဒီတော့ကျင်းတော့ပေါ့။ဒီတော့လည်းမအကျင်းနဲ့မှာလား။ကိုယ်ဆိုင်တိုင်းမရှိတော့အဲ့ဒီပစ္စည်းရဟိုကောင်ချမ်းမြအောင်ပုံရတော့ခါလိုက်ပါတော့မမကြီးကောင်းဆောင်တွေပါလေကိုမတော်ကိုစိတ်ချမ်းသာနေလေပါတော့နော်ဟာဒီဒီကားနဲ့ငါစိတ်ချမ်းသာနေလို့ရမှာလားထိတ်ကိဆိုပေါ်ကဘယ်တော့မှရှောက်ပေးဘူးဘယ်လိုမှမဖြစ်ဘူးလေကိုဆိုင်တိုင်းနဲ့ချမ်းမြအောင်ငါကောင်းတော့ဒုက္ခလို့ပြောဟာဘာလို့မင်းဆိုရလဲတပည့်တော်ကလည်းခံနေလည်းခံတော့ငါဘူးဆိုင်ပါလေခင်ဗျာဆိုနေတော့ငါမွေးထားတာတော့ငါလောက်ပြန်နေစဉ်းစားတယ်။ငါလုပ်မယ်ဆိုရင်လုပ်ရမှာကြည့်လိုက်။မသိတော့ဘူးမပြား။တိုင်ဘာမှမသိတော့ဘူး။အေးကွာကွာမသိရမသိရ။ဟာ။ကဲတန်းနဲ့တမီး။ဟောတမီးအရေးလေးတောင်။တော်ပဲဗျာ။ခွေးတဲ့။ခဏတောင်ကျွန်တော်ပြောစာရှိပြီ။ဘာများလင်းတာရဲ့။ဒါမှ29နှစ်မှာကျွန်တော်မွေးနေလေ။အာအိမ်မှာဖိုးရင်းစွန့်ကံတူတို့ရတယ်လားချက်ပေးပါ။တောင်းမွေးနေရ29ရက်နေမှာမဟုတ်တာ27ရက်နေလေ။ဟိုကြည့်ရမလို့ပြည်ရ။ဟုတ်ဟုတ်။ဖူတနေ့တော့လေဟိုတောင်းမမှတ်ပုံတွေကိုမိတူကူတော့ဟာမှတ်ပုံတွေနဲ့ကြည့်လိုက်တာအသားရဲ့။မှတ်ပုံတွေနဲ့မှလည်း29ရက်နေပါ။ဟာတော့ကြည့်တယ်အကြည့်မှားတယ်သူပါလေ။ဟုတ်ပါရဲ့ကွယ်။တော်ကြီးပဲအကြည့်မှားတာနေမှာပါ။ဘယ်လိုလဲ။တော်ကြီးလိုက်ချက်ပေးမှာပါလား။တောင်းမွေးနေပြီ။ချက်ပြရမှာပေါ့ဒိုင်းဤစွာလေးကိုမွေးနေအကျိုးရွှေလက်စက်တစ်ခွင်းလက်ဆောင်ပေးထားတယ်အဲဒိုကြီးရောပောက်ပေးမှာဒိုကြီးမှာပေးเสียဘာမှမရှိတာဒိုကြီးပေးနိုင်တာကိုကျွန်တော်တောင်းရင်ဆိုရင်ရောဒိုကြီးပေးမှာလားဒိုကြီးပေးနိုင်တာဆိုရင်တော့ပေးမှာပေါ့တာရဲ့အဲ့ဒါဆိုရင်ကျွန်တော်တိတ်တိတ်ချင်နေတယ်ဒိုကြီးရဲ့နောက်ကြောင့်ကျွန်တော်ပြောပြနောက်ကြောင့်ဟုတ်တယ်လေဒိုကြီးပေးနိုင်တာကျွန်တော်တောင်းတာပဲဟိုတို့ရဲ့နောက်ကြောင်းအောင်လေဟုတ်လေ
तो ये गरीब चाचा चलो ला ना सोए ना ओ महोबाओ दाए महोबाओ तातें ती चिने रे सोए ली तो ये ना जाऊं पियो पिया बामे हो लोगेरे निन्ने से लाऊंगा वे साबी पियो आमा बोगे यहीं ताया सूरे ज्वाली दिया मापो ไม่ซ้าลูกก็ไปแล้วอ๋อก้าวมาเปียก้าวมาก้าวมาผู้ไม่มาเลยเล่นอย่างนี้รู้เรื่องมันดูมาที่ตัวใจดีอย่างนั้นเนี่ยเพราะมาไม่มาหมดเลยเปียวร้าไปพี่รอมาตั้งยังรู้ตามอยู่ท้าแกอ๋อไอ้หนูชอบอะไรไปวะผู้ว่ามาเลยตั้งยังรู้ตามอยู่เลยสิโอเคแต่ในเวทีนั้นเนี่ยร้าไปแกแกขมิ้นสาบีไอ้พี่ตั้งยังไอ้เปียวร้าเลยเหรอตั้งจีบ่าวฮะ ตามยายอีกกามีมายี่เดือนทุจริตว่าละกว่าตามยายวัยใจดูสเปเชียลช่วยละเนาะตั้งจิ๋วสเปเชียลละนี่ตามมาตามมาฮะตามยายเนี่ยก้าวหน้าอีละกว่าอย่าตาเลยทุบะงั้นไม่มาทำอยู่เลยใจเดียวเดี๋ยวจะมาอุ้มบลูปินาจานี่เปียร์เนี่ยฮะจะตาบอกกูเนี่ยทำไมถึงหาชูท่าลิ ก้าวในดากว่าเอ๊ะไม่มากูจะเป็นลมลมยูเลียลมยูตามยายอเมริกาลูกไปเนาะโอเคค่ะอ๋อไปยังกูมีโอกาสจะได้ไหมอืมไปเลยอ๋อกูจะเข้าลาวไว้กูจะยังช่วยที่ยังล่ะอืมที่ก็มีโอกาสกูยังกูเห็นลูกเลยตัวนี้เสียงเพี้ยวอะไรอะไรไม่ลงงานยังมีลูกชิ้นลูกชิ้นลาเกว่าอะไร เออกูว่าเนี่ยดีใจไม่หนีหนีเนาะดูได้มาบุบไปเออเราเนี่ยก็เปียงเนี่ยดีพี่อ๋อดีก็เนี่ยตัวพี่ใจไม่มาแล้วกูต้องให้จ้ามาแล้วมันจะว่าอุบายอยู่อ่ะลูกเกิดจะก้าวเปียงเนี่ยเช่นเปียงไอ้มาตั้งอยู่ตามมีเนี่ยจะเสียมาเจ้าบ้านเนี่ยตั้งอยู่เนี่ยกูเช็ดชิ้นกูเปียงแล้วเนาะขนาด
哎呀，我还弄不成了，我差了一分。哎呀，是哪点娘们的猎户？又不下去，别光回来，要命往远走。哎呀，我还弄不成了，我差了一分。哎呀，是哪点娘们的猎户？明年俺那要这边毕业了，怎么？这啥话我怎么现在呢？到不来嘛？你又不要嘛？俺这啥心意啊？你来，你在啥心意啊？哎呀，我这待遍地了，我看，我买套房了。啊，俺们来了，我们也要。哎，咱们走，走吧，走吧，走吧。 เช่นนั้นเรียนยังไงบ้างล่ะเขาได้ไปอยู่กูรู้จักนายกว่าเชื่อปังตาอากูเองที่ว่าเลยเช่นจริงเนี่ยเนี่ยดูสุราเช่นสุราตาเรตีตัวเองกูรับแต่ตัวเลยไหมอ๋อไปอยู่เลยว่าไปตุยบีรู้สิบุรีนะเนี่ยตาเลยกูรู้กูเนี่ยไทยรู้ยากนะเนาะเราไม่เอาง่ายกว่ากูจะแต่รู้ชาลุยามาบุกูที่คุยกูเล่นเรื่องกันเป็นเช่นแบบนี้ไปอยู่เลยเช่นเจ้าตาเลย ตาลิโอเปียทานายกังเมทเนี่ยไปอยู่อะไรกูจะเที่ยวยาวเลยไปอยู่อะไรประธานเนี่ยยืนนี่เลยเฮ้กูรู้มีตาสัวลงงานจะเที่ยวเจ้าตัวบีกว่าเฮ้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 เฮ
aku kau tu luar jadi bising sama. Bayang orang bapa mesti bu. Wanai tarik jauh dia jauh dia. Bapa mesti jauh ni bayang wah. Kau kau lu cina, aku lu mida lu ni ni sabi cina bi kau. Dah, dah aku kau bi ni dah aku. Aku biu cina bi kau ni lah. Aku tanya siapa kau lu jauh dah. Dah, biu mida lu ni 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 sabi lu cina bi kau. เฮ้ยกันเขาเนี่ยทันกันเขาเนี่ยกว่าเฮ้ยเฮ้ยเจ้าลูกไม่ได้ไปซื้อหลงไปซื้อหลงไอ้สกาวงามไม่เยอะหรอไม่ได้บอกเจ้าสนุกกว่าเลยวะเดี๋ยวงามไม่ยุ่งหรอกไม่ได้หรอนี่เจ้าสาวบอกไปโควิดดีไปซื้อกูพูดอะไรอะไปอะไปเดี๋ยวไอ้สกาวงามรู้หรอเปล่าเดี๋ยวเจ้าสาวบอกไปงามไม่ยุ่งหรอดีไปซื้อไม่โควิดพูดอะไรไอ้ไปซื้อกูมาไปไม่รู้หรอกเจ้าสนุกกว่าเว้ยงามไม่ยุ่งหรอกไปซื้อกูมาเจ้าเฮ้ยไม่
อะไรกันยี่อะไรงาสีล้าเลยบอกเราไม่เอาเนาะอ๋อมันล้าสุดคนนี้เองถ้ามาเลยเองมาเจ้าชายยันอะไรจังชัวร์พอมือรู้ตู้พี่สุวรรณเนี่ยถ้ามาเลยนี่ไม่เอียนยันไม่เหมือนมือที่คงไม่กล้าเลยต้องบอกมือมาเลยยี่เอาจากกูไปเลยดีเลยตีตัวให้หมดตีตัวให้หมดโอ้เบลว่าตีด่าเลยเราจะอยู่ไหนอีสองตัวเราตีเราไว้เราเชื่อเลยถ้ามาเลยตู้พี่สันเนี่ยสุดท้ายเป็นอะไรเลยคงเนาะ
เส้นเนี่ยด่านเนี่ยยิ่งสิ่งจุดเท่าไหร่แกยิ่งอาศัยอยู่ยาวตรงยาวไข่ลิเสกช้างช้างด่าด่านี่เนาะอารมณ์มาเลยลิอาตาลี่ยังไงตาไม่เหนียวเท่าสีดาคุชิมาวมิวเจ็ดตัวเลยคุชิมาวมิวเจ็ดตัวเลยสิโรมิวเนี่ยบาลีเนี่ยเสกตัวหนึ่งมีอยู่วันตาเสกกับเบี้ยวเอาไหมคุชิมาวมิวเจ็ดตัวเลยกี่สาลิแต่ส่วน นี่ลูกชิลูกจี้ยาร์ปอนุดูดีจ้าแต่ส่วนใหญ่ดูดีจ้ากงเบาไหมไม่ไหวไอ้ลูกชิลูกจี้ยาร์ร้องอาสุรีงานรุ่นเรียนเนี่ยบอกเกี่ยวอะไรดาวมเกี่ยวนี่เนี่ยหรอแกงกองอะไรกันเนาะถ้าส่วนนี้ลูกจะทิ้งที่พี่ปอนุอีปอนุผมมาเรียนอาสุรีนี่น้อยผมก็มาเรียน发烧了，发烧了，不行！啊，站住！站住！你我有哪么理的了？你那里那个表来着，哪路家里有啊？你要家哪路跟邻居家里哪路学生有啊？他妈来一学生，走！那谁有那家的？啊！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 
ผู้ช่วยมองมาไล่ฉันดีท่าเต็มอยู่ลงเลยแน่ๆตาลีอ่ะตนาเสียกองไล่ตางาเยดุขิดาบวานิเสร็จแล้วตาลีทุกข์ยอดดอกดีใจสุดตาลีรอบัวเปียบาบีงาตาออกดีลูกบัวรอช่างคันงาตาอึด Ha ha ha.
对我那些讲的撇撇的苦，下面啥跑来没得了撇多一段，就让张妈妈的，周爷叫我就让家里要，就让你我那没办的。下班的大爷，大弟叫你弟多少呗？如今的老婆婆一直在看啥吧，多爷？多爷看啥嘞？一直过紧啥吧嘞？多爷，哎，可怜查个人，多爷慢慢没了，多么急了！慢没吧嘞，乖。哎，多多急了，都让我们睡觉了，别让多加呗。哎，我讲完了，多爷没听。你把我滚！啥闹我不要管了吗？我那个爷，我等于我一宿的白睡搞满了，还我那样呢？哪来呢？对，我那样呢，对头呢。高一吧，我去家里面的。嗯，不如弄来我。今天我晓得玩戏了。哦，第一天来有嘛？我晓得。那所以没跟你多过来搞嘛，今天不多过来没呢？嗯，哎，我来不回嘛嘞，我你也没地了哈。来给，你是我来的吗？哦，还是那俩的。到几点叫我生产你的？都叫皮皮是从地下了，都不怕等到我钱在哪里？好点了，一宿来了，到几点我烟在哪了？别在哪么嘞？都感觉嘛二六块八了。我们这样的东西，可能没干啥，可能让我们丢掉，没干啥。没熬肉，没工变成这样。来开锁，来开锁，来哪样锁？加一块，干！我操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 ！我你爸爸老了，我也给爸给照顾了。明天俺的爸妈们不得。哈哈哈哈哈！不得钱的没，不得的也好吧。没必要了吧，老婆。你看吧，我谁先没必要你啊？啊！明天我让我收你了，明天俺的高楼新里。在哪里被锁门的？他不理的不能变成了吧。他理解了吧。爸。别打爸的我了。你那大妹妹。先不我们一直路上看到吧。爸。
ชิจม้าเอาเสียวเจ็บไปไล่ตาไม่พิสลักเลยจม้าเสียงตะนาลูกกว่าไปไปอันนี้เป็นสิ่งยามีตัวเลยว้ามั่งใจไล่ตัวอันนี้ด้วยดูที่อาจารย์ลายาบลูกันยิ่งไปเชี่ยโอ้เบียดเราเนี่ยงาต้าคุณรู้ทันได้หรอเข้าใจเชี่ยเจ้าจม้าก้าวงอตีดีลมามันเลยเชี่ยเสียชูเลยยามาจ้ามาพอไม่ยกเลยตะนาก็มาเนี่ยกว่า ตัวจะเป็นเสร็จตัวไม่ใจในไม่มาเลยเช่นเช่นตัวเราเทไรเราเส้นใจนั่นไม่แน่ใจเอาเส้นใจที่ชี้นี่เดี๋ยวเช่นเสียจะมาดูจะน่าไม่ยามเช่นเจ้าว่ามาไม่ปาดูจะเดี๋ยวเวลาเต็งจะทำเลยเช่นมีอย่างไปในกรุงพ่อไม่รู้น้อยแล้วบ่ต้องมาจีไรเดี๋ยวมาเนี่ยป้ามันไม่ใช่งาตากรุงเลยมาลุ้นเที่ยวเลยอาชีพนี่เราไปเลยตัวว่ามันจีนั่นหรือบ่เก็บย้อนเดี๋ยวจะเลยพาลูกมาเดี๋ยว ไม่รู้ไม่มามีว่าจูดพี่ยามมาแต่งหมดเลยได้ไหมเมียงาเต้าจะสารงานลูกเราเราง่าเต้าเรามาส่งชูมขานายมูไม่รู้จะนำอะไรอยู่ที่เรามาบอกแกจ่าเลยรู้อะไรจะมีเงินรู้อะไรไปเชื่อมาจะมาจ้ามันได้จริงไม่รู้มาไม่รู้รู้อะไรสายสารนี่จูบพี่ยามมาไล่แกไม่รู้ลาเลยมาเลยแย่พอแล้วมึงนะแต่เดี๋ยวโยนเลยพี่น้องมาไม่รู้ก็เลยจะจับมือชิวเหรอเอ้ยลีพอแล้วเลยเชื่อตาช่วยมาแล้ว那里给我困了吧，来吧。
Tên sao? Mình không biết là lời thầy. Cho thế thì dù ta rủ cá này quần chạy thầm. Hả? Anh hảo, tên sao ta rủ chết cho mình quên cá lại thầm. Cô tên sao cá đây thầm, sâu ngờ vậy. À, phía bà phía đi quá. Chết sắc lại là thích điện số à. Anh hảo, tôi đó. Tôi thích điện số là xinh mà thích này mà. Tiếp phía của cá này quần chạy lại thầm. Mấy sạc cũng nên tính gọi là một thị trường xưa. Mà lì, mà tì con mà chào con ta lì ế. Chị bảo, càng chí bị lùi ra tiền rồi à rà bố. Đôi ý phiền lì xích để bú lại à rà. Chị nói rủi cho, ta xa gần chết tỏa để tính ra đoà. Xích mà có hôm nha. Anh lo đi mà chết tình hù. Ý xưa rồi đi. Đó thích đến số lô mà nàm lèo. Đó bà trò đá cháu. Tụ tụ mì hồ cá này trách tập đi. Tụ cụ rãnh tì ghê rè. Âm lì. Mà cháu mà nào thả rẽ phía xô y bà la. Chả lẽ tụ mai bình này tụ khá rà về lì. Kê ta. Ấp chế bình mạng đi à rì á lâu rò. Ta tì tè mì lù đô y thê nè. Sa sa ya ya a lo do yi ta wo xin ya me ku cha sen lu de tao na ba ai pa san yin ni lo de da kai le do shu de yo ha lu yin ni lo ma yin lo chan chao da le a me ji sa mo mo a da li wo tao da wo de Tazu dia do ya. Chân hai mươi một. Hoa bài tay. Mia tay mia mà quê. Tao mi tin nha tân. Tao bà lùm bưu ra đi. Hoa lùm bưu ra đi. Mi bưu ấy. Tao lê khả năng mà mò bù. Nào tích chắc à. Mẹ ơi, mẹ yên lưu tì tòa. Nó ta ở sáng của sếp tòa lì mẹ. Ở trên miệng đi đi, ngà ta ép bọa. Ngà ta xây đặt đi chả tòa mà mẹ xô yên này quê. Em ra chào, mẹ biểu chế nè. Mẹ nên yếu tì bì đồ. Sao kê hả ra bà. Mẹ ơi, khu lộ bà ta ép. Ở đây ta sẽ thấy bà mất xíu không nhỉ? Mẹ à mẹ về. Lúc mà tí đã xảy chơi đấy. Mẹ kì mẹ đã ngã mô khẻ đấy ta. Mẹ ổ dàng đau đá ghê. Mẹ ổ dàng đuổi chơi nghề. Mẹ ổ ta xa đuổi đấy à. Ta sẽ thấy bà tâm yêu khẳng ra ghê à. Cô rồi ta sẽ nào để phía gọi mẹ. Đi đẹp của vị tiên giống là chị đi đẹp ta. Bao lên mày. Khu. Ta ấy mùi ra ở bên ưu sinh tại hạ. Đất chế hạ cô chơi mong lúc khổ rẻ. Ta ấy ở bên yên mà quê. Bà lô. Cô bia. Bia ta ấy ở bên. Ta nào lại ở bên xin bia bảo mày. Tại sao mù lù về xù hàm là? Ngà ta hẹp hòa bế kàn cha mà cháu lù về biểu hàm là quê. Em mì tao tỏa bị xông biệt khê đẹp. Tất thế ấy hả? Em mì nín nín lá lá lái xa kê á đẹp. Ta hẹp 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 ưu xuyên mong hẹp ảnh chết đi đẹp ta hẹp. Khi biết đứa là sáng chế lại đàn nó. Từ lá bảo này tôi đây xảy ra. Hold it to me.
အဲ့ဒီအိမ်ဟာဥွှေမောင်ရဲ့အိမ်မှအတော်လုံးဝမသိခဲ့ပါဘူးကိုယ်။ပါပြောက်ကိုရှာရင်းနဲ့အမှတ်မထင်သိခဲ့ရတာပါ။ဒီအကြောင်းအရာတွေအားလုံးကိုလေကိုွှေမောင်အခုချိန်ထိဘာမှမသိပါဘူးကိုယ်။ဘန်းတားလိုက်တာမေ။အဲ့ဒါဆိုအဲ့ဒါတော့အဖေရောမေရောပြန်ရပြီပေါ့နော်။ဟုတ်တယ်နော်။အိမ်မက်တွေလိုပဲလားလို့တော့ထင်ရ။ဝမ်းသာလိုက်တာမေး။ဒီကြောင်အကမြတ်တင်ဘယ်တော့မှသာမလို့တည်နော်။ဟဲ့။ဝေး။ဖေးဒီလိုလုံးကောင်းမှတည်းနဲ့။ဘယ်လိုလုံးမှာတော့မသားရဲ့ပြေပြလာပြီ။ဟေးပြ။ဩ။သမီးပါရောက်နေရလား။ဟုတ်ကဲ့ရ။ခဏလေးရပါ။ဩ။ဟေး။အဖေကလက်ဆောင်တစ်ခုပေးတာရှိတယ်။ထူးထူးခြားခြားသားရဲ့လက်ဆောင်ပေးကြရှိတာဗျာ။ကဲ။ပါပေးမှာပြ။လက်ဆောင်အပေါ်မှာဖေရဲ့။အဖေအတွက်တန်ဖိုးမဖြစ်နိုင်နဲ့တသက်စာလက်ဆောင်။ဟာ။ဟာသားလည်းညှို့လိုက်လာကွာ။ဟေး။အဖေတိကျအပေါ်တက်ကြည့်ပါဦးဖေရဲ့။အိမ်မေတော့ညှို့နေမှာတော့ကြည့်ရတာပေါ့ကွာ။ဘာလို့ဖြစ်နေလဲလဲဘာလို့ဖြစ်နေလဲအခုကစားနေတယ်ဟောင်းလာပြီတက်ကြည့်လို့တော့ဒီဆိုင်နူးနူးကိုမြတ်တာကြီးဘာလို့ရောက်ပြီတော့ဘာလို့တော့တိတ်သွားလို့ဟောင်းရလားဟောင်းရလားဘယ်လိုဖြစ်တာလဲဒီကိစ္စမျိုးတော့ရှားလာပါမင်းရရည်ပြီးတော့ပြန်ကြလို့ကို့ဟာမတို့မနဲ့မှတည်ရလို့တွားကြည့်တော့ကြောက်ကြားလောင်းရဲ့မိမလောင်းရဲ့ခလေးလောင်းရဲ့ပဲတွေ့ရတာတော့လုံရန်နေမြို့ပါအစင်ကြီးလို့ပန်းယုံနဲ့သားလေးကိုခေါ်ဖို့ကဝင်းသွားအောင်ပြန်လာတာမတို့ပါရကိုရှင်မပန်းရုံအစ်စ်ပါပန်းရုံကိုရုတ်ထည့်ပြန်တွေ့ရလိမ့်မယ်လို့ကိုမထင်ထားဘူးပန်းရုံပဲတကယ်မသိဘူးပေါ့နော်ပန်းရုံမသိပါဘူးတာလီရောပန်းရုံတာလီကခုနမှာအရင်ရှိနေခဲ့ပါတယ်ဘလို့ဘလို့တာလီကခုနမှာရှိတယ်ဟုတ်တယ်တာလီမောင်ချမ်းမြေအောင်ဟာကိုရဲ့နာမှာအများရှိနေခဲ့ပါတယ်။ဒါလေးကကိုရဲ့ဒါအရင်ဟာဘယ်လိုဖြစ်ကုန်လဲပန်းရုံက။အိမ်မီလောင်လို့ရခဲ့တဲ့ညနာဟာဒဏ်ရာလေးကြောင့်အကိုနာကိုပန်းရုံမကတ်နိုင်ခဲ့ပေမဲ့ဒါလေးမောင်ချမ်းမြေအောင်တော့ကံကြမ္မာကိုရဲ့နာကိုအရောက်ပို့ပေးနိုင်ခဲ့ပါတယ်။ဒါဆိုအိမ်နားမှာအမြဲလာချောင်းနေတာပန်းရုံပေါ့ဟုတ်ပါရဲ့ကိုကံကြောင့်အရင်ကထူးဆန်းတာပဲပန်းရုံပဲခုပန်းရုံနဲ့ပြန်ဆုံးတာတာလေးနဲ့ပြန်ဆုံးတာ
yang wetah lah, lepas.